စစ်မှုထမ်းတန်တန်းတက်ရောက်မဲ့လျှာထားဥယျာဉ်ပြည့်မီအောင်လုပ်ဖို့နဲ့စင့်ခေါ်ခံရသူတွေပြက်ကွက်ရင်အရေးယူမယ်လို့စစ်ကောင်စီကချင်းချောက်လိုက်ပါတယ်။မေလ20ရက်နေ့ကပြုလုပ်ခဲ့တဲ့စစ်မှုထမ်းစင့်ခေါ်ရေးဗဟိုအစည်းအဝေးမှာအဖွဲ့ဥက္ကဋ္ဌဗိုလ်ချုပ်ကြီးတင်အောင်ဆန်းကလက်အောက်ရာရှိတွေကိုမိန်ပေးညွှန်ကြားခဲ့တယ်လို့စစ်ကောင်စီကမနေ့ကသတင်းထုတ်ပြန်ပါတယ်။လက်ရှိမှာအပတ်စဉ်နှစ်စီစဉ်နေပြီးပတ်စဉ်တစ်ခုကိုလူ 9,000 လောက်ထိတက်ရောက်ဖို့စီစဉ်ထားပေမဲ့လျှာထားချက်ပြည့်မီဖို့ခက်ခဲခဲ့တယ်လို့ဗိုလ်ချုပ်ကြီးတင်အောင်ဆန်းကပြောထားပါတယ်။စစ်မှုထမ်းတန်တန်းအပတ်စဉ်3ခေါ်ဖို့လုပ်နေတဲ့အချိန်ထိစစ်မှုထမ်းဥပဒေနဲ့ပတ်သက်တဲ့ဆက်ဆက်နည်းဥပဒေကိုအခုချိန်ထိထုတ်ပြန်လာခြင်းမရှိပါဘူး။တတိယတုတ်အတွက်လူစုဆောင်မှုတွေကိုမန္တလေးမြို့မှာတော့စတင်နေပြီဖြစ်ပြီးရွေးချယ်ခံရသူတွေရဲ့မိသားစုဝင်တွေဖိအားပေးခံနေရတယ်လို့မြို့ကန်တွေကပြောပါတယ်။အရင်တုတ်တွေမှာကျန်းမာရေးကိစ္စအကြောင်းပြလို့ရခဲ့ပေမဲ့အခုခါမှာတော့ရက်ွက်အုပ်ချုပ်ရေးမှုတွေပါဖိအားပေးရှာခိုင်းနေတယ်လို့အောင်မြသာဆန်မြို့နယ်မှာအသက်35နှစ်အရွယ်မျိုးသားတဦးကပြောပါတယ်။ပေါင်းကြည့်တဲ့အခါကျတော့ပထမတုံးနဲ့ဒုတိယတုံးကိုတော့သူကျဲမာရေးရပါညာလို့ဒီမှာသူကအလိုပေါ်လောလောဆယ်သူအရင်ဆုံးပြီးတော့သူကဖြစ်ပြရပေါ့သူကနောက်ဆက်ဟိုကဖြစ်ပြရပေါ့မပသက်ပြည်ရဲ့နဲ့ခဏလေးပေါ့လုံးဒီတာကိုဆောင်းရံပြီးတာပေါ့ခုကျတော့အဲ့ဒီကြီးကလည်းသူကဟိုရပွက်မှလူမပေးနိုင်ပါမပေးနိုင်ဆိုသူလုံးကတော့လည်းရောပုံကြီးအဲ့ဒီရေဝန်ချင်းကြီးကတော့နားခံရရောနားခံရင်နောက်တဲ့တယောက်ကကျတော့အလိုပေါ်ဒီပြည်ပါလေဟိုအလိုနဲ့ဒီလေလုပ်တယ်လို့ပြောတယ်။ဒါဒီတလောကတော့မရတော့ဘူး။ဟောတော်မှလည်းရမယ်ဆိုရင်မှဟလာအရင်လာဤအင်းလာပြောတာပေါ့။မန္တလေးမြို့အောင်မြင်သာဆန်မြို့နယ်မှာအသက်22နှစ်အရွယ်လူငယ်တဦးကလည်းသူဟာစစ်မှုထမ်းဥပဒေအတွက်စီးရင်သွင်းခံထားရပြီးသူနဲ့မိသားစုဝင်တွေစောင့်ကြည့်ဖိအားပေးခံနေရတယ်လို့ဆိုပါတယ်။ခီးထွက်ခွင့်မပြုတာအိမ်မှာရှိနေလားလို့ရက်ွက်အုပ်ချုပ်ရေးအဖွဲ့ကရန်ဖန်ရခါလာကြည့်တာတွေလုပ်နေတယ်လို့သိရပါတယ်။ဒါပေမဲ့ရှေ့တုတ်တွေမှာလို့ပဲအောက်ခြေမှာတော့စစ်မှုထမ်းမလိုက်ချင်ရင်သိန်း20ကနေသိန်း50လောက်ထိလက်ငွေပေးရတဲ့အခြေအနေရှိနေတယ်လို့သူကအခုလိုပြောပါတယ်ပြီးတော့ကိုသိန်း20နဲ့50ကြာတောင်းနေသူတို့ကြားသိရတယ်ကိုငွေမပေးနိုင်တဲ့သူတွေဆိုရင်တော့ဟိုမိရရပြန်မယူနိုင်ကြဘူးဟိုတို့ပြန်ယူရတဲ့လူတွေသုံးတော့ကြတော့ဟိုပြန်မယူနိုင်ကြဘူးယူနိုင်ကြတော့ဟိုဟိုယူရဲတော့မယူဟိုတို့မှအခုဟိုမင်းလေးမရှိရဲ့ဟိုဒီမှာတကယ်လုံးမဲ့သားပါတော့သူဒီကရရောကိုသားသမီးတွေတော့သူစိတ်ပူပြီးတော့ကိုနေရောကျောင်းမီနေခိုင်းတဲ့နေရာကျောင်းမီနေခိုင်းတာလေတော့ပြရရတုံးနေကြတယ်စိတ်ကူလို့နောက်ဆိုရင်လေဟိုဂျာပြီးမှုလူကဟိုပြေးလို့အိတ်ညာတာတမျိုးဒီလူစားစားဆာဟိုသူပြန်လာတဲ့ဒီစင်ရောင်းလေးဟိုတွေးပြီးတော့အိတ်ညာတာတမျိုးနဲ့ဟိုတော်တော်တော့စိတ်ပင်ပန်းလူပင်ပန်းနေဖြစ်ကြပါစစ်ကောင်စီကတော့မိမိသဘောနဲ့မိမိစစ်မှုထမ်းဖို့စည်ရင်းပေးသွင်းသူတွေရှိတယ်လို့ဝါရဖြန့်မီဒီယာတွေမှာဝေဝေဆာဆာဖော်ပြနေပါတယ်2021အနာသိမ်းပြီးနောက်လမ်းမောထွက်ဆန္ဒပြသူတွေဟိုတောင်ပြစ်တက်ခဲ့လို့နမဲအကြီးအကျယ်ပြက်နေတဲ့စစ်တပ်ထဲကိုဝင်ရောက်လိုခြင်းမရှိတဲ့လူငယ်တွေဟာဖမ်းဆီးပြီးစစ်မှုထမ်းခိုင်းမှာကြောက်လို့ထွက်ပြေးတန်းရှောင်မှုတွေလည်းရှိနေပါတယ်။အလားတူစစ်တပ်ကလည်းအပတ်စဉ်နှစ်အတွက်ခေါ်ယူခြင်းမှာဖမ်းဆီးမှုတွေပိုဆိတ်လာပါတယ်။ဘကိုးတိုင်းရေရာရှည်မြို့နယ်မှာလည်းစစ်မှုထမ်းကျုံးဝင်သူတချို့နေအိမ်မှာမရှိဘဲနိုင်ငံသားထွက်လုလုနေလို့လူစားထိုးပေးဖို့မြို့နယ်အဆင့်စစ်ကောင်စီအရာရှိကဖိအားပေးနေတယ်လို့ဒီကံအမျိုးသမီးတူကအခုလိုပြောပါတယ်။တောင်းတဲ့ဥပ္ပါမှာပြီးတော့မှအားဆိုရင်သူကပြောခဲ့ရတဲ့ဆွဲလို့ဝင်ပြီးတော့ဆွဲလို့ပြောခဲ့ရတဲ့အားနဲ့အဲ့လိုပြောခဲ့တော့မှအနေအားသူကဝင်ဆွဲမယ်ပေါ့ကွယ်ဆွဲမယ်ဆိုရင်ဟာတဲ့ဥက္ကဋ္ဌကြီးကလာလိုက်တော့မှအဲ့ဒါဝင်ဆွဲတဲ့ကားဆိုပြီးတော့လုံလုံနေဆန့်ခတ်တည်ဖြစ်ပြီးတော့မှလည်းနေမှာသွားပုံပုံအိတ်နေကြတာလူပြီးပြီးတော့ပုံအိတ်တာပေါ့အဲ့ဒါနေရတယ်မှမရှိရဆိုင်မှာဒီပဲတော့နိုင်ငံနဲ့စစ်မျက်နှာဖွင့်ထားရတဲ့စစ်တပ်ဟာမျိုးတချို့နဲ့တပ်စခန်းတွေထိန်းချုပ်နိုင်မှုလက်လွတ်လာရတာတပ်သားတွေဆုံးရှုံးမှုများလာတာတွေကြောင့်2010ခုနှစ်ကတည်းကအာဏာရှင်ဟောင်းဥတန်းရွှေပြဋ္ဌာန်းခဲ့တဲ့စစ်မှုထမ်းဥပဒေကိုတက်တော့ရိုက်တက်သွင်းပြီးလူဝင်အားဖြစ်တင်းမှုလှုပ်လာတာဖြစ်ပါတယ်။နိုင်ငံတော်စစ်မှုထမ်းမှုအကျုံးဝင်တဲ့အရွယ်ကောင်းလူငယ်အမျိုးသား 6.3 တန်းနဲ့မျိုးသမီး 9.8 တန်းစုစုပေါင်း 13 တန်းလောက်ရှိနေပြီးလက်တလောမျိုးသမီးတွေကိုမခေါ်သေးဘူးလို့ဖေဖော်ဝါရီလကသတင်းထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ပတ်စဉ်တွေမှာတင်းနှံပါသွားသူအများစုဟာမိသားစုနဲ့ဆက်သွယ်ခွင့်မရသေးတယ်လို့လစာနဲ့ခန်းစားခွင့်တွေလည်းတိကျတဲ့သတ်မှတ်ချက်မရှိသေးပါဘူးစစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးမှုတွေကတော့စစ်မှုထမ်းပါဝင်သူတွေကိုရှေ့တန်းမပို့ဘူးဆိုပြီးစည်းရုံးနေကြပါတယ်ခင်ဗျာ